ကလေးတွေနဲ့ကလေးတွေဟိုဒီနေရာရှိရဆိုတာလဲဒါညီမအင်ဗိုက်လုပ်တာပေါ့เนาะညီမဟိုလာခဲ့ပေးဖို့အဲ့လိုမျိုးပြောတဲ့အတွက်ညီမကိုယ်တိုင်ကလည်းသွားခြင်းနဲ့ကလေးတွေကိုလည်းအားပေးစကားလည်းပြောခြင်းနဲ့ပြီးတော့ဟိုဟိုတွေ့ခြင်းနဲ့ပေါ့เนาะကလေးတွေနဲ့အဲ့လိုမျိုးညီမဒီလိုမျိုး ဒီမှာဆိုလို့ရှိရင်ကလေးတွေအကုန်လုံးကိုဟိုစနစ်တကျပါတော့เนาะဂျပန်စာဆိုဂျပန်စာအတ္တမဝန်ကြောင်းပညာရဆက်ချုပ်တွေတင်နေဆိုတော့ဒါကကလေးရဲ့အနာဂတ်အတွက်အရေးအကောင်းမှုနေပေါ့เนาะအဲဒါကြောင့်မလို့ညီမကိုယ်တိုင်ကလည်းဟိုညီမဘယ်လိုပြောမလဲညတက်တအားသေးပေါ့ညတက်ဆွမ်းနဲ့ညီမအကူညီလေးဖြစ်အောင်လာရောက်ပြီးတော့အားပေးစကားပြောတာပေါ့ ဟုတ်တယ်မတော်ဘူးမတော်လို့ဆိုပြီးတော့ဖေးရပြီနော်မောင်လည်းငယ်ရချင်တာအောက်သမီးတွေကလည်းဒါအောက်သမီးတို့အမောင်းပြောတာကဒီရွယ်မှာဒီလိုပါတာတရားတွေတင်ရတယ်ဂျပန်စာတွေတင်ရတယ်ကိုရီးယားစာတွေတင်ရတယ်ဘယ်လိုလဲငင်းစာတွေတင်ရတယ်ဘယ်လိုပုံစံချင်းနေနေတူတူတင်ရမောင်းနေရင်ပြောလို့မရဘူးဆော့ ဒီနေ့ဟာညီမကညီမကစ်ချင်းကနေပြီးတော့တစင်ဆက်သွယ်ပြီးတော့ရောက်ရှိခဲ့တာပေါ့เนาะအဲ့တော့ ဒီမှာကလေးတွေအတွက်ကိုပြီးတော့ဒီမှာရှိရဒီဟိုပေါ့เนาะဒီပတ်ဝန်းကျင်ကျွကျော်ကဒီမိသားစုတွေအတွက်ကိုသူကဒီနေ့ဆိုရင်ထမင်းဟင်းတွေကျွေးတယ်ပေါ့เนาะအဲ့လိုမျိုးအလှူတွေလည်းရှိပါတယ်ဒီလာရောက်ပြီးတော့ဟိုတပိုင်းတနိုင်ပဲဖြစ်ဖြစ်တငယ်ချင်းတွေလည်းပဲဆူပြီးဖြစ်ဖြစ် volunteer အနေနဲ့တော့၎င်းဒီထမင်းဟင်းကျွေးတော့၎င်းလာရောက်ပြီးတော့ကုညီကပြီးပေးပါအောင်လို့ညီမဒီနေ့ကနေပြီးတော့တောက်ဆိုပါတယ်ပြီးတော့ ညမကချင်နေတဲ့စင်လဲလာရောက်ပြီးတော့ဆက်သွယ်လူရနိုင်တယ်ပါဝင်လို့ရပါတယ်လို့ပြောချင်ပါ